အားလုံးမင်္ဂလာပါဘယ်သူတွေများရှိနေပါသလဲခင်ဗျာမင်္ဂလာပါမင်္ဂလာပါမင်္ဂလာပါโอเคဘယ်သူတွေများရှိနေပါသလဲကျွန်တော်ဒီနေ့ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့မျှဝေမှုတစ်ခုအကြောင်းကိုပြောချင်ပါတယ်ဗောနော် investment နဲ့ပတ်သက်တဲ့မျှဝေမှုတစ်ခုအကြောင်းကိုပြောချင်ပါတယ်မျှဝေချင်ပါတယ်โอเคဘယ်သူတွေများရှိနေပါသလဲโอเคကိုလာမေးကျွန်တော်မထွက်တတ်ဘူးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဗျကိုတီစာထုံးမင်္ဂလာပါကျွန်တော်အခုpage မှာတော့ကျွန်တော် live လွှင့်တာကြာပြီပေါ့နော်ကျွန်တော်ရဲ့ message box မှာဆရာ live လွှင့်ပါအောင် share လုပ်ပေးပါအောင်ကျွန်တော်တို့ဒါ live ကြည့်ချင်တယ်ပေါ့နော်ဒီလိုပြောရဲ message လေးလည်းကျွန်တော်ရှိပါတယ်အဲ့တော့ကျွန်တော်ကအခုဒါမဲ့19ရက်နေ့မှာကျွန်တော်တင်တဲ့အတစ်ကလေးတစ်ခုပေါ့နော်ကျွန်တော်investment ရင်းနှီးမြှုပ်နှံမှုဆိုင်ရာသုံးသပ်တွက်ချက်မှုဆိုင်ရာတင်နန်းဆိုတဲ့တင်နန်းလေးတစ်ခုဖွင့်ဖို့လည်းရှိလာတယ်အဲ့တော့ဒီ investment နဲ့ပတ်သက်တဲ့မျှဝေမှုလေးတစ်ခုကိုကျွန်တော်က sharing လုပ်ပေးခြင်းစိတ်ပေါ်တယ်ပေါ့နော်ဟုတ်ကဲ့မင်္ဂလာပါခင်ဗျမတ် April မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဗျကိုပီတာပန်မင်္ဂလာညချမ်းပါကိုချစ်လွန်းသူမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဗျမေတီယာမင်္ဂလာပါတချို့နာမည်ကြီးကျွန်တော်မဖတ်တတ်ဘူးဖြစ်နေကိုဝင်းလင်းဆိုဟုတ်ကဲ့မင်္ဂလာပါဝင်းကိုဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ရှိနေပါတယ်โอเคဟုတ်ပါပြီအဲ့တော့ကျွန်တော်ကရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့ပေါ့နော်ကျွန်တော်အခုတင်တန်းအစ်စ်ဖွင့်ရင်းနဲ့ကျွန်တော်ဒီဟာလေးပတ်သက်ပြီးတော့ share လေးတစ်ခုလုပ်ချင်ပါတယ်ကျွန်တော်investment ရင်းနှီးမြှုပ်နှံမှုဆိုင်ရာသုံးသပ်တွက်ချက်မှုတင်တန်းမှာတက်ထားပြီးသားတချို့တင်တန်းသားတွေကတော့ဒါလေးကိုကျွန်တော်သိပြီးသားဖြစ်နေဖြစ်လိမ့်မယ်ပေါ့နော်ကျွန်တော်ကဒီနေ့ရင်းနှီးမြှုပ်နှံမှုလုပ်တဲ့နေရာမှာเนาะကျွန်တော်တို့ရင်းနှီးမြှုပ်နှံမှုလုပ်တဲ့နေရာမှာကျွန်တော်တို့ assets တွေကိုဝယ်ယူပြီးတော့ရင်းနှီးမြှုပ်နှံတာမျိုးကျွန်တော်တို့လုပ်ကြတယ်โอเคเนาะအဲ့တော့ရင်းနှီးမြှုပ်နှံမှု၅မျိုးအကြောင်းကိုကျွန်တော်ပြောပြချင်ပါတယ်အဲ့တော့ရင်းနှီးမြှုပ်နှံမှု၅မျိုးကဘာတွေလဲဘယ်လိုမျိုးကျွန်တော်တို့အသုံးချရသလဲဘယ်လိုအကျိုးကျေးဇူးလေးတွေရှိသလဲဒါလေးကိုကျွန်တော်ဒီရှင်းပြချင်ပါတယ်โอเคတော့တခြားကိုယ့်ရဲ့အသိမိတ်ဆွေတွေလည်းနားထောင်လို့ရအောင်အခုကျွန်တော်ဒါမစသေးခင်လေးပါဘောနော်ကျွန်တော်ဒီ live လေးကို share လေးလုပ်ပေးပါ group လေးတွေနဲ့စီးပွားရေးဆိုင်ရာ group လေးတွေလည်းကိုမြို့ရွာပေါ့နော် group လေးတွေလည်းမှာ share လေးလုပ်ပေးပါအဲ့တော့ဒါမှကျွန်တော်တို့အတူတူပေါ့နော် interact လုပ်ပြီးတော့မေးစရာရှိတဲ့မေးခွန်းလေးတွေမေးလို့ရမှာဖြစ်ပါတယ်โอเคမင်္ဂလာပါကိုမိုးမြင့်ထက်မင်္ဂလာပါချမ်းမင်္ဂလာညချမ်းပါဗျကိုမျိုးထွေးမင်္ဂလာပါဟုတ်ကဲ့ပါကိုတာချုံမင်္ဂလာပါဗျကိုထင်းမင်္ဂလာပါဟုတ်ကဲ့စတီဗန်တာမင်္ဂလာပါခင်ဗျโอเคကဲဟုတ်ပြီဒါဆိုကျွန်တော်တို့စပြီးတော့ကျွန်တော် share လေးလုပ်ပေးချင်ပါတယ်โอเคတော့ရင်းနှီးမြှုပ်နှံမှုလို့ပြောတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လေးရင်းနှီးမြှုပ်နှံမှုလေးတွေကျွန်တော်လုပ်တယ်စီးပွားရေးလုပ်ငန်းငယ်လေးတွေမှာကျွန်တော် share ထည့်တယ်ဘယ်စီးပွားရေးလုပ်ငန်းတွေလုပ်တဲ့ကောင်းမလဲမလုပ်ရင်ကောင်းမလဲဒါမျိုးကျွန်တော်ကိုယ်တိုင်အမြဲတမ်းသုံးသပ်တွက်ချက်နေရတာမျိုးတွေရှိတယ်ပေါ့နော်အဲ့တော့ရင်းနှီးမြှုပ်နှံမှုအကြောင်းကိုကျွန်တော်တို့ကဘာကြောင့်သိဖို့လိုတယ်လဲလူတိုင်းဒီရင်းနှီးမြှုပ်နှံမှုအကြောင်းကိုကျွန်တော်တို့သိထားဖို့လိုတယ်အဲ့တော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့အားလုံးဒီဝင်ငွေလမ်းကြောင်းတစ်ခုတည်းပေါ်မှာရက်တည်နေအရန်အနေများတယ်โอเคနော်အရန်အနေများဒါကိုကိုဗစ်ကတက်တည်ပြခဲ့ပြီးတော့အဲ့တော့ကိုဗစ်တွင်းမှာကျွန်တော်လာအရှော့ခံရတယ် 70% 50% အလုပ်တွေရန်နာခံရတယ်ဆိုတော့ကဝင်ငွေလမ်းကြောင်းတစ်ခုတည်းပေါ်မှာရက်တည်နေလိုက်တဲ့အချိန်မှာ factor လေးတစ်ခုကတွန်းတိုက်လိုက်တာနဲ့ကျွန်တော်တို့ဒီငွေကြေးဆိုင်ရာဒုက္ခရောက်သွားတယ်အဲ့တော့ကျွန်တော်တို့ကဘာရှိဖို့လိုလဲဆိုတော့ဝင်ငွေလမ်းကြောင်းတစ်ခုတည်းပို့ပြီးတော့ရှိဖို့လိုတယ်အဲ့တော့ဝင်ငွေလမ်းကြောင်းတစ်ခုတည်းပို့ပြီးရှိဖို့အပြင်အရေးကြီးတာကဝင်နေတဲ့ဝင်ငွေလမ်းကြောင်းအမျိုးအစားတွေမတူတာပိုကောင်းတယ်နော်ဝင်ငွေလမ်းကြောင်းနှစ်ခုရှိတယ်ပေါ့ဗျာဒါပေမဲ့နှစ်ခုလုံးကအမျိုးအစားတူနေတယ်ဟိုကပတ်တိုင်းကျော်နှစ်ခုလုပ်တယ်ဝင်ငွေလမ်းကြောင်းနှစ်ခုရှိတယ်ဒါပေမဲ့အလုပ်ပိတ်သွားတာ ਨੇ ဒီပတ်တိုင်းကျော်နှစ်ခုလုံးကအမျိုးအစားတူနေရက်သွားမှာပဲโอเคနော်အဲ့တော့ဆိုလိုတာကကိုကတက်စီမောင်းနေနောက်ထပ်တက်စီတစ်စီးဝယ်ပြီးတော့ငှားစားထားတယ်အုံနာကရတယ်အဲ့တော့တက်စီဒီခီးသွားလုပ်ငန်းကြီး transportation ကြီးတူလဲသွားတဲ့အချိန်မှာဝင်ငွေလမ်းကြောင်းနှစ်ခုရှိပေမဲ့ကိုတည်းမဝင်တော့ဘူးကိုအုံနာပေးထားတဲ့တက်စီလည်းမထွက်ရတော့အဲ့တော့ဆိုတော့ကဝင်ငွေလမ်းကြောင်းတစ်ခုတည်းပေါ်မှာပဲရက်တီလို့လည်းမရဘူးဝင်ငွေအမျိုးအစားတစ်ခုတည်းပေါ်မှာလည်းဝင်ငွေလမ်းကြောင်းအများကြီးဖန်တီးထားလို့လည်းမရဘူးဟုတ်ပြီနော်ဒါကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့ဒါကြောင့်ကျွန်တော်တို့က investment တွေလုပ်ရတယ်နော်အခုကျွန်တော် covid ဖြစ်တယ် investment တစ်ခုခုလုပ်ထားလို့ကိုယ်က income စင်းကြောင်းတခြားတစ်ခုရှိနေတယ်ဆိုရင်ကျွန်တော်တို့ကဘာဖြစ်လဲအဆင်ပြေတယ်ကိုဗစ်ကာလမှာတောက်ခံတယ်အဲ့တော့ကျွန်တော်ဆိုရင်လေကျွန်တော်ဝင်ငွေလမ်းကြောင်း10မျိုးကျွန်တော်ဖန်တီးထားတယ်အဲ့တော့အဲ့ထင်းကနေပြီးတော့ကိုဗစ်ကာလမှာကျွန်တော်ရဲ့ပုံမှန် consultation လုပ်ငန်းတချို့ရက်တက်သွားတဲ့အချိန်မှာဝင်ငွေလမ်းကြောင်းကဝင်နေတာမျိုးရှိတယ်โอเคနော်ဒါကိုကျွန်တော်တို့ကနားလည်ဖို့လိုပါတယ်ဒါကြောင့်လူတိုင်းကရင်းနှီးမြှုပ်နှံမှုကိုလုပ်ဖို့လိုတယ်တည်ကြီးပေါ့ income တွေ create လုပ်ဖို့လိုတယ်โอเคနော်ဟုတ်ပြီအဲ့တော့ကျွန်တော်ထပ်ပြီးတော့ပြောချင်တာကရင်းနှီးမြှုပ်နှံမှုလုပ်မယ်ဆိုရင်เนาะ
ကျွန်တော်တို့ဒီဘာကိုသိဖို့လိုလဲဆိုတော့ငွေကြေးအကြောင်းကိုသိဖို့လိုတယ် time values of money ပေါ့နော်အဲ့တော့ဆိုတော့ကရင်းနှီးမြှုပ်နှံမှုလုပ်မယ်ဆိုရင် investor တဦးဒီနော်ငွေကြေးပမာဏကိုလည်းစဉ်းစားရတယ်တန်ဖိုးကိုလည်းစဉ်းစားရတယ်ဘယ်နော်အဲ့တော့ငွေကြေးတစ်ခုမှာပမာဏနဲ့တန်ဖိုးဒီလုံးမတူဟာဆရာတန်ဖိုးနဲ့ပမာဏနဲ့တူမှာပေါ့ငွေကြေးတစ်ခုရဲ့ပမာဏဒီသူ့ရဲ့တန်ဖိုးပဲပေါ့ဆရာငွေ1000ဆိုတာသူ့ရဲ့ပမာဏအဲ့တော့ဒီ1000နဲ့တရရဲ့တန်ဖိုးဘယ်လောက်လဲဆိုရင်ငွေ1000ပေါ့ကျွန်တော်ဒီလိုမင်းကုန်းထုတ်လို့ရတယ်အဲ့တော့တကယ်တမ်းကျတော့မဟုတ်ဘူးဗျเนาะဘာလဲဆိုတော့ကျွန်တော်တို့စဉ်းစားကြည့်အောင်ကျွန်တော်တို့ငယ်ငယ်တုန်းကเนาะကျွန်တော်ဘယ်လောက်ရှိမလဲကျွန်တော်မှတ်မိသေးတယ်ကျွန်တော်ဒရန်2တန်းလောက်ပဲရှိအောင်မယ်ကျွန်တော်မန္တလေးအားထက16မှာကျွန်တော်ကျောင်းတက်တယ်เนาะကြောက်sorry ဒရန်လောက်မရှိတော့ဘူးငူဂျိုလောက်ပဲရှိအောင်အဲ့တော့အဲ့ဒီတုန်းကကျွန်တော်မုံဘိုး2ချက်ရတယ်မုံဘိုး2ချက်ပေါ့เนาะအဲ့တော့အဲ့ဒီမုံဘိုး2ချက်ကဘာလို့လို့ရတယ်လဲဆိုတော့เนาะအေးဆိုရင်3ခွက်လောက်ကျွန်တော်တောက်လို့ရတယ်ဘိုးဟင်းကားဆိုရင်ကျွန်တော်ကအကြော်တော့မပါဘူးဗျာအကြော်မပါတဲ့ဘိုးဟင်းကားအလွတ်ကိုအဲ့2ချက်နဲ့ဝယ်စားလို့ရတယ်နော်2ချက်နဲ့ဝယ်စားလို့ရတယ်အဲ့တော့ဝယ်စားပြီးတော့ကျွန်တော်နောက်တခြားအချိုးချင်းတစ်ခုနော်ကက်စီနိုတွေပေါ့ကျွန်တော်စားလို့ရပြီဆိုတော့အဲ့ဒီခစ်တုန်းကလုံခဲ့တဲ့10နှစ်ကျော်10စုနှစ်တစ်ခုကျော်တုန်းကဘိုးဟင်းကားတပွဲကိုဘယ်လောက်ပဲရှိလဲ2ချက်ပဲရှိတယ်2ချက်ပဲရှိနော်ဒါပေမဲ့အခုကျွန်တော်လမ်းထိပ်မှာဘိုးဟင်းကားဆိုင်ရှိတယ်ကျွန်တော်တောက်လိုက်ဘိုးဟင်းကားတပွဲကိုဘယ်လောက်ဖြစ်သွားမလဲ900ဖြစ်နေအဲ့တော့ဘယ်နှစတက်သွားလဲတွက်ကြည့်ပါနော်ကျွန်တော်အဲ့လောက်ထိမြန်မတွက်တော့ဘူး2ချက်ကနေ900ဖြစ်သွားတယ်အဲ့တော့ဒါဘာဖြစ်သွားတာလဲဆိုတော့ငွေကြီးရဲ့နော်ကျွန်တော်ငွေကြီးဖောင်းပွားမှုကြောင့်လို့ခေါ်တဲ့ inflation rate ကြောင့်ဖြစ်သွားတယ်။ဝေတော့ inflation rate ကြောင့်ဖြစ်သွားတယ်။အဲ့တော့ inflation rate ကငွေကြီးတွေရဲ့တန်ဖိုးကိုတိုက်စားနေတယ်။တိုက်စားနေပမာဏကိုတိုက်စားတာမဟုတ်ဘူးနော်။ငွေကြီးရဲ့တန်ဖိုးကိုတိုက်စားနေတယ်။ဝေတော့လုံခဲ့တဲ့ဆယ်စုနှစ်တစ်ခုက2ချက်တန်သည်အခုကျွန်တော်တို့ဒီနေ့မှာ2ချက်ပမာဏချင်းအတူတူပဲ2ချက်တန်တရွက်2ချက်တန်တရွက်အတူတူပဲဒါပေမဲ့တန်ဖိုးတူသေးလားမတူတော့ဘူးအရင်က2ချက်ရဲ့တန်ဖိုးကမွေးကားတပွဲဆိုရင်ဒီက2ချက်ရဲ့တန်ဖိုးကဘယ်သူမှမကောက်ဘူးလမ်းမှာပြစ်ထားလိုက်ဟုတ်တယ်အဲ့တော့ဘာကတိုက်စားသွားတာလဲဆိုတော့ inflation လို့ခေါ်တဲ့ငွေကြေးဖောင်းပွားမှုကတိုက်စားသွားတယ်တန်ဖိုးကိုဘာလို့လဲတန်ဖိုးကို value ကိုတိုက်စား value ကိုမတိုက်စားဘူးအဲ့တော့ investor တယောက်ကဘာသိရမလဲဆိုရင်ရင်းနှီးမြှုပ်နှံတော့မယ်ဆိုရင်ဒီ project ကနေပြီးတော့ပမာဏအကြောင်းဘယ်လောက်မြတ်မလဲသိရတယ်ငွေကြေးတန်ဖိုးဘယ်လောက်မြတ်မလဲဒါကိုသိရတယ်ဟုတ်ပြီနော်အဲ့တော့ okay ခုနကကျွန်တော် inflation အကြောင်းလေးနည်းနည်းပြန်သွားတာအဲ့တော့ inflation လို့ခေါ်တဲ့ငွေကြေးဖောင်းပွားမှုကဘာကြောင့်ဖြစ်တယ်လဲအဲ့တော့ inflation ကိုဖြစ်စေတဲ့အကြောင်းအရာတွေအများကြီးပဲရှိတယ်เนาะကျွန်တော်တို့ကနိုင်ငံတကာနိုင်ငံရဲ့သွင်းကုန်ထုတ်ကုန်မညီမျှလို့เนาะကျွန်တော်တို့ဒါပို့ကုန်သွင်းကုန် difference ဖြစ်တာအများများနေဖြစ်တယ်နောက်တစ်ခါเนาะကျွန်တော်ပြည်တွင်းမှာအလုပ်လက်မဲ့နှုန်းတွေများလာရင်ဘန်ဒိုးနှုန်းတွေ short ချရင်เนาะကျွန်တော်အမေရိကန်ဒေါ်လာဈေးကမာလာရင်เนาะကျွန်တော်ထားပါတော့နီလန်မျိုးစုံအများကြီးရှိတယ်เนาะ inflation တွေအဲ့တော့တေးကြတာတစ်ခုကတော့ဘယ်နိုင်ငံမဆိုငွေကြေးဖောင်းပွားမှု inflation ကတော့ရှိတယ်ဟုတ်ပြီနော်အဲ့တော့အမေရိကန်မှာဆိုရင်ကျွန်တော်တို့ 1% 2% ဒီလောက်ရှိတယ်เนาะကျွန်တော်မြန်မာပြည်မှာဆိုရင်10% ဝန်းကျင်လောက်အများကြီးရှိတယ်10% ဝန်းကျင်ရှိတယ်။ဟုတ်ပြီတော့မေးစရာရှိတာကခင်ဗျာငွေကြေးဖောင်းပွားမှုဖြစ်တော့ဘာဖြစ်တော့ Okay ငွေကြေးဖောင်းပွားမှုဖြစ်တော့ဘာဖြစ်တော့ဆိုတော့ပတ်စံရဲ့เนาะ buying power လို့ခေါ်တဲ့ဝယ်နိုင်စွမ်းအားကိုငွေကြေးဖောင်းပွားမှုကတိုက်စားပလိုက်တယ်။ Okay နော်တနည်းအားဖြင့်ဘာလဲ values เนาะကျွန်တော်ရင်းနှီးမြှုပ်နှံမှုတွေနှစ်ခုကြည့်ရတယ်ဘာကိုကြည့်ရမလဲပမာဏကိုကြည့်ရတယ် values ကိုကြည့်ရတယ်တန်ဖိုးဟုတ်နော်တန်ဖိုးကိုတိုက်စားပလိုက်တယ်အဲ့တော့ဆိုလိုတာကကျွန်တော်က2000ခုနှစ်မှာเนาะ2000ခုနှစ်မှာပစ္စည်းတစ်ခုကိုเนาะငွေ100နဲ့ဝယ်နိုင်ခဲ့မယ်ဆိုရင်အဲ့တစ်နှစ်လုံးမှာ inflation rate က 10% ရှိတယ်ဆိုတော့ဗျာဟုတ်တော့ဒါဆိုကျွန်တော်2000ခုနှစ်ကိုရောက်လို့အဲ့ဒီပစ္စည်း quality ပစ္စည်းအတူတူအဲ့ဒီပစ္စည်းအတူတူကိုပဲကျွန်တော်ပြန်ဝယ်မယ်ဆိုရင်100နဲ့ဝယ်လို့ရအောင်မလားမရတော့ဘူးဘယ်လောက်နဲ့ဝယ်မှရတော့မလဲ130နဲ့ဝယ်မှရတော့တယ်ဘာကြောင့်လဲ inflation rate က 10% ဖြစ်နေလို့ဟုတ်နော်10% ဖြစ်နေလို့ဆိုတော့ကတစ်နှစ်လုံးမှာငွေကြေးတွေ10% ဖောင်းပွားသွားတယ်အဲ့တော့ဒီပစ္စည်းကိုနှစ်စမှာ100နဲ့ဝယ်နိုင်တယ်ဒါပေမဲ့နှစ်ကုန်ကြရင်10% တန်ဖိုးဖောင်းပွားသွားတဲ့အတွက်130နဲ့ဝယ်မှရတော့တယ်โอเคတော့ဒါဒီဘာကြောင့်လဲဆိုတော့ inflation rate ကြောင့်ပြောင်းပြန်ပြောကြည့်အောင်အဲ့တော့ဆိုတော့ကကျွန်တော်ကဒီနှစ်စမှာဘယ်လောက်တန်လဲတန်ဖိုးအားဖြင့်100တန်တယ်ပမာဏအားဖြင့်ဘယ်လောက်ရှိလဲ100ရှိတယ်ဟုတ်ပြီနော်ပမာဏအားဖြင့်100တန်ဖိုးအားဖြင့်100အဲ့တော့ inflation rate ကတစ်နှစ်လုံးမှာ10% ရှိတယ်ဆိုတော့10% ရှိတယ်ဆိုတော့ okay ဟုတ်ပြီအဲ့တော့ကျွန်တော်နောက်နှစ်ရောက်သွားပြီနောက်နှစ်ရောက်တော့ကျွန်တော်လက်ထဲမှာပြန်ကြည့်လိုက်ငွေ100ရှိသေးတယ်ဒါဘာအားဖြင့်လဲပမာဏအားဖြင့်100ရှိသေးတယ်ဒါပေမဲ့သူ့ရဲ့တန်ဖိုးကဘယ်လောက်ပဲတန်တော့လဲနှစ်စကငွေ90နဲ့ပဲတန်ဖိုးချင်းသွားတူတော့တယ်ဘာကြောင့်လဲ inflation rate က buying power ငွေကြေးရဲ့ဝယ်နိုင်စွမ်းအားကို10%တိုက်ဖြတ်သွားလို့ဟုတ်ပြီနော် that is why Moinga began 500 jets
okay เนาะဆိုတော့ဒါကြောင့်ပဲမော်ဟင်းကားကအရင်10နှစ်က2ချက်ကနေအခု900ဖြစ်သွားတယ်တစ်နှစ်တက်နေပါဖြစ်သွားတယ်တိုက်စားသွားတယ်ဒါကိုကျွန်တော်တို့ကမမြင်နိုင်တဲ့လက်မဲကြီးလို့ခေါ်တယ်နော် invisible hand ပေါ့ဒီငွေကိုလက်ကနေအဲ့တော့ခင်ဗျားငွေ3သိန်းစုလိုက်တယ်နှစ်စဟုတ်ပြီလက်ထဲမှာရည်ကြည့်လိုက်1000တန်ဆိုတော့ဗျာအရွက်ကြီး100ရှိတယ်ပမာဏအဖြစ်ဘယ်လောက်ရှိလဲ3သိန်းဟုတ်ပြီစုထားတယ်ပြောကျွန်တော်တို့နောက်တစ်နှစ်ကြာသွားတယ် inflation rate က 10% ရှိနေတယ်ပြီးတော့နောက်နှစ်တစ်နှစ်ကြာသွားပြီကိုယ့်လက်ထဲမှာပတ်စံပြန်ရင်ကြည့်လိုက်1000တန်ဘယ်လိုရလဲအရွက်ကြီး100ရှိလုံးပဲပမာဏအဖြစ်လည်းဘယ်လောက်လဲ3သိန်းရှိလုံးပဲဒါပေမဲ့သူ့ရဲ့တန်ဖိုးကနှစ်စကနေဘယ်လောက်နဲ့ပဲကြီးတော့လဲ9000နဲ့ပဲကြီးတော့တယ်ဘယ်လောက်ပြောက်သွားပြီလဲ1000ပြောက်သွားတယ်ဘာကြောင့်လဲ inflation rate က 10% ရှိနေလို့ဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့ကုန်စည်နှုန်းတွေတဖြည်းဖြည်းကြီးလာတယ်အဲ့တော့ဆိုလိုတာကဗျာခင်ဗျားတို့ inflation rate ကိုရှောင်လို့မရဘူးဘယ်နိုင်ငံမှာပဲဖြစ်ဖြစ် inflation rate ကရှိနေမှာပဲ inflation တွေရှိနေမှာပဲအနည်းငယ်ရှိနေမှာပဲအဲ့တော့ဒါကိုကျွန်တော်တို့ကကြုံဆုံရမှာဟုတ်ပြီနော်အဲ့တော့ကိုကရင်းနှီးမြှုပ်နှံမှုတစ်ခုခုလုပ်တယ်စီးပွားရေးတစ်ခုခုလုပ်တယ်ဆိုရင်ကျွန်တော်တို့ဘာစဉ်းစားရလဲဆိုတော့ပမာဏအားဖြင့်မြတ်သလား okay value တန်ဖိုးအားဖြင့်ရောမြတ်သလားဒါကိုစဉ်းစားရတယ်ဆိုတော့ example အားဖြင့်ပေးအောင်ကျွန်တော်ပစ္စည်းတစ်ခုဝယ်ပြီးတော့ကျွန်တော်စီးပွားရေးလုပ်တယ်ပြန်ရောင်းတယ်နော်ပြန်ရောင်းတယ်အဲ့တော့ကျွန်တော်အရင်က3သိန်းဆိုတော့3သိန်းနဲ့ကျွန်တော်တစ်နှစ်လုံးရောင်းလိုက်ဝယ်လိုက်လုပ်တယ်အဲ့တော့တစ်နှစ်ကုန်သွားပြီโอเคနော်တစ်နှစ်ကုန်သွားတဲ့အချိန်မှာကျွန်တော်စည်ရင်းချုပ်လိုက်တော့ကျွန်တော်ရဲ့အသက်တွေအမြက်ကဘယ်လောက်မြတ်လဲဆိုတော့8000မြတ်တယ်ဆိုတော့8000မြတ်တယ်โอเคနော်တစ်သိန်းအရင်နဲ့တစ်နှစ်လုံးအလုံးလုံးလိုက်တာ expand နေကုန်ကြစည်တွေအားလုံးဖယ်ပြီးနှစ်ကုန်သွားချိန်မှာဘယ်လောက်မြတ်လဲ8000မြတ်တယ်ဟုတ်ပြီနော်ကျွန်တော်လက်ထက်မှာငွေပမာဏ total ဘယ်လောက်ရှိသွားလဲ3သိန်းနဲ့8000ရှိသွားတယ်စတာဘယ်လောက်နဲ့စလဲ3သိန်းနဲ့စတာโอเคနော်အခုကျွန်တော်လက်ထက်မှာဘယ်လောက်ရှိသွားလဲ3သိန်းနဲ့8000ရှိသွားတယ်ပျော်တာပေါ့โอเคငါ oh yes I am the businessman ပေါ့ငါဒီစီးပွားရေးလုပ်ငန်းရှင်ပဲဒီလိုတွေးโอเคနော်မှန်တယ်မမြတ်ဘူးလားဆိုတော့မြတ်တယ်အရင်က3သိန်းအခု3သိန်းနဲ့8000ဖြစ်သွားတယ်ဘယ်လောက်မြတ်လာလဲ8000ငွေသားကြီးတက်တက်မြတ်လာတယ်โอเคနော်ဒါပေမဲ့တန်ဖိုးအားဖြင့်ဆိုရင်အဲ့စီဝိုင်းမှာရှုံးတယ်။ဘာကြောင့်လဲ inflation rate က 10% ရှိနေလို့10%ရှိနေလို့โอเคနော်အဲ့တော့10% ရှိနေတဲ့အတွက်အရင်နှစ်ကငွေ3သိန်းဒီ inflation rate 10% နဲ့တွက်လိုက်ရင်ဒီခေတ်မှာ3သိန်း1000နဲ့သွားညီတယ်။သူ့လက်ထဲမှာရှိတာဘယ်လောက်ပဲရှိလဲ3သိန်းနဲ့8000ပဲရှိတယ်။ဘယ်လောက်ရှုံးလဲ2000ရှုံးတယ်။ပမာဏအားဖြင့်ကျတော့မြတ်လားမြတ်တယ် yes ပမာဏအားဖြင့်သူဒီမြတ်နေတယ်။ဘယ်တော့ဒါကိုကျွန်တော်သိဖို့လိုတယ်အဲ့တော့ဆိုတော့ရင်းနှီးမြှုပ်နှံမှုတစ်ခုလုပ်မယ်ဆိုရင်ဘယ်တော့မှကျွန်တော်တို့တန်ဖိုးအားဖြင့်ကြည့်တယ်လို့ရှားတယ်ပမာဏပဲတွက်ကြည့်ကြတယ်ဟုတ်ပြီနော်မော်တော်ကားတစ်စီးဝယ်လိုက်တယ်တိန်း100နဲ့စီးတယ်โอเคနော်စီးတယ်4နှစ်လောက်စီးလိုက်တယ်5နှစ်လောက်စီးလိုက်တယ်5နှစ်ကျတော့ပြန်ရောင်းတယ်130တယ်ငါကားရောင်းဝယ်လုပ်လို့ရပြီငါဘယ်လောက်ညက်လဲ10သိန်းနဲ့တယ်ဟုတ်လားဆိုတော့မဟုတ်ဘူးအဲ့တော့မဟုတ်ဘူးလားဆိုတော့လေဟုတ်တယ်ဘာအရာဟုတ်တာလဲပမာဏအားဖြင့်မြတ်တယ်ဟုတ်ကဲ့နော်300ရင်းလိုက်တာ130ပြန်ရတယ်မြတ်တာကိုဒါပေမဲ့တန်ဖိုးအားဖြင့်ကြတော့4နှစ်စာငွေကြေးဖောင်းဖောင်းနဲ့တွက်လိုက်မမြတ်တော့ဘူးဟုတ်ပြီနော်အဲ့တော့ဒါကိုကျွန်တော်တို့ကသိဖို့လိုတယ်ဆိုတော့ကကျွန်တော်တို့ရဲ့ငွေကိုရင်းနှီးမြှုပ်နှံမှုကျွန်တော်တို့ငွေကိုကျွန်တော်တို့ကကာနိုင်ရမယ် defense လုပ်နိုင်ရမယ်ဟုတ်ပြီနော်အဲ့တော့ထားပါတော့ဗျာငွေ3သိန်းစုလိုက်မယ်စုငွေဒီကို3သိန်းကိုကျွန်တော်ကခေါင်းပေါက်ထဲထားပြီးတော့အိတ်တယ်တစ်နှစ်လုံးဒါဆိုနှစ်ကုန်ရင်ကျွန်တော်ငွေဘယ်လောက်တန်ဖိုးလျော့သွားမလဲ 10% တန်ဖိုးလျော့သွားမယ်။ဘာကြောင့်လဲမြန်မာနိုင်ငံ inflation rate က 10% ရှိတယ်။ဟုတ်ပြီ။အဲ့ငွေ3သိန်းကိုကျွန်တော်ဘဏ်ထဲတော့ထည့်ထားမယ်။ဟုတ်ပြီနော်။ဘဏ်ထဲထည့်ရင်ကျွန်တော်ဘာရလဲ။ဘဏ်တိုးရတယ်။ဘဏ်အတိုးနှုန်းရတယ်။အခုအတိုးနှုန်းကျွန်တော်ဘယ်လောက်ဖြစ်သွားပြီလဲ။ saving ဆိုရင် 6% ပဲရှိတော့တယ်။ 6.5 ပေါ့ဗျာ။တချို့ကလည်း7ပြီးတယ်8ပြီးတယ်။ထားပါတော့ 6% ပဲရှိတော့တယ်။တစ်နှစ်လုံးကို6%အတိုးပေးတယ်။ကျွန်တော် inflation rate ကဘယ်လောက်ရှိလဲ။တစ်နှစ်လုံးကို10%ရှိတယ်။အဲ့ကျွန်တော်ဘယ်လောက်ရှုံးမလဲ 4% ရှုံးမယ် 4% ရှုံးမယ်ဆိုတော့ခင်ဗျအဲ့ရအောက်ထဲထည့်ထားတာတက်စာရင်တော့ဘန်တော့အပ်ပေါ့ဒါနည်းနည်းတော်သေးတယ်ဟုတ်ကဲ့နော်ကဲဟုတ်ပြီကျွန်တော်တို့ထားပါတော့ရွှေဝဲမယ်ဟုတ်ကဲ့နော်ရွှေဈေးပုံမှန်ဖြစ်နေတယ်ပေါ့ဗျာအရင်ကြီးတက်နေရလည်းမဟုတ်ပုံမှန် level လောက်မှာကျွန်တော်တို့ဝယ်ထားလိုက်မယ်ဒါဆို inflation ကုန်စည်နှုန်းတက်ရင်ရွှေဈေးကလည်းဘာဖြစ်လဲလိုက်တက်တယ်ဟုတ်ကဲ့နော်လိုက်တက်တယ်အဲ့တော့ကျွန်တော်တို့ကရွှေဝယ်ထားလိုက်ရတော့ကိုဈေးမှန်တဲ့အချိန်ကိုပြောတော့နော်အရင်ကြီးဈေးထောင်တက်နေတဲ့အချိန်မှာတောဝယ်ပြီးတော့ဝုန်းနဲ့ပြုတ်ချတော့မှဆရာပြောလို့ကျွန်တော်ရွှေဝယ်တာရှုံးပြီလို့မဟုတ်ဘူးနော်ဆိုတော့ပုံမှန်ဈေးထဲမှာဝယ်ထားရင်တော့ကျွန်တော်ဘာဖြစ်မလဲ 10% လုံးကို cover ဖြစ်မယ်ဒါပေမဲ့ကျွန်တော်ဘာကြောင့်နားလဲမို့လို့လဲ
ရွှေကြောင်းနားလည်းဟုတ်တယ်အဲ့ဒါပဲ investment ဆိုတော့ခင်ဗျားရဲ့ငွေကိုအရင်ဦးဆုံးကျွန်တော်တို့ကမြတ်ဖို့မတွေးနဲ့အောင်မြတ်ဖို့မတွေးနဲ့အောင်တန်ဖိုးကိုပဲ cover လုပ်နိုင်အောင်ကာကွယ်နိုင်အောင်ဘာလုပ်အောင်လဲစဉ်းစားရအောင်စဉ်းစားရအောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ investment လုပ်တယ် share ထည့်တယ်စီးပွားရေးလုပ်ငန်းလုပ်တယ်အဲ့တော့ဒါမျိုးကိုကျွန်တော်တို့ကစဉ်းစားတဲ့နေရာမှာနှစ်ခုစဉ်းစားရမယ်ဗာလဲကျွန်တော်အမြဲတမ်းပြန်ပြောနေတာပမာဏကိုကြည့်ရမယ်တန်ဖိုးကိုကြည့်ရမယ်ခင်ဗျပမာဏတစ်ခုနဲ့မြတ်နေအဲ့ဒီရင်းနှီးမြှုပ်နှံမှုဟာမြတ်တယ်လို့ပြောလို့မရဘူးโอเคနော် values ကိုကြည့်ရမယ်ကဲဟုတ်ပြီအဲ့တော့ကျွန်တော်အခုရင်းနှီးမြှုပ်နှံမှုနဲ့ဆိုင်တဲ့เนาะရင်းနှီးမြှုပ်နှံမှုအမျိုးအစား၅ခုအကြောင်းကိုကျွန်တော်မျှဝေပေးချင်ပါတယ်ရင်းနှီးမြှုပ်နှံမှုအမျိုးအစား၅မျိုးရှိတယ်အဲ့လိုဆိုကျွန်တော်ရဲ့ idea ပေါ့နော်ဆိုတော့ကျွန်တော်ရဲ့ရင်းနှီးမြှုပ်နှံမှုလောက်လာခဲ့တဲ့အတွေ့အကြုံအရာเนาะကျွန်တော်ကိုယ်တိုင်သတ်မှတ်ထားတဲ့ကျွန်တော်ရဲ့ formula ရင်းနှီးမြှုပ်နှံမှု၅မျိုးရှိတယ်အဲ့တော့ဒါလေးကိုကျွန်တော်မျှဝေပေးချင်တယ်ဟိုရတော့အခုတခြားလူတွေလည်းလစ်လာလို့ရအောင်ဗောနော်ကြည့်လို့ရအောင်တကယ်လို့မေးစရာရှိရင်လည်းကျွန်တော်တိုက်ရိုက်မေးလို့ရအောင် share လေးလုပ်ပေးပါဦး group လေးတွေလည်း share ပေးပါကိုအသိမိတ်ဆွေတွေကိုလည်းလက်တို့ပြီးတော့ပြောပေးပါဗောနော်ကျွန်တော်ဒါလေးထပ်ပြီးတော့ share လုပ်ပေးပါမယ် okay ကိုငင်းကိုတဲ့ okay ဗျမင်္ဂလာပါနှင်းဆိုမိုး line မကောင်းတော့တဲ့ကျွန်တော်တယောက်ကြာသွားတယ်တဲ့ okay okay ပါကျွန်တော်စီမှာတော့ line လေးကအဆင်ပြေနေပါတယ် okay ကျွန်တော်အတန်နဲ့ရုပ်နဲ့ကိုကြည်ကြည်လင်မြင်ရရလားကြားရရလားcomment လေးတစ်ချက်လောက်ပေးပေးပါအောင်ဗျ okay ပါကိုတန်းတော့မင်္ဂလာပါကျွန်တော်ဒီနေ့တန်လီကိုရောက်တယ်ဗျကျွန်တော်မသိလိုက်ဘူးဖြစ်သွားတယ်ဟုတ်ရင်ကျွန်တော်ဝင်ခဲ့ပါတယ် win time ဟုတ်ကဲ့ပါ okay ဒီနေ့အမှန်ကျွန်တော်ဒီနေ့ကျွန်တော်ဟိုဘက်ကဇွဲပါကန်တန်တဲဆိုရယ်ကန်းကြီးလေးတခုကျွန်တော်ရောက်သွားတန်လင်ဘက်ကပေါ့နော်မနေ့ကကျွန်တော်တန်လင်မှာမနေ့စာစားမယ်ပေါ့နော်မနေ့စာစားမယ်ဆိုပြီးတော့အဲ့ organic ဆိုင်တခုကျွန်တော်တော့မနေ့စာစားရင်းနဲ့ဖုန်းကြည့်တော့ကန်းကြီးရှိတယ်တဲ့တန်လင်မှာတန်လင်မှာကန်းကြီးရှိတာလားပေါ့နော်သွားလို့ရတယ်ပေါ့အဲ့ဒါဝိုင်းမြောက်ပေးကြတဲ့လူတွေလည်းရှိရတယ်ကျွန်တော်ကကောင်းပေါင်းပြီးသွားလိုက်တယ်တကယ်ကျွန်တော်တော်တော်လေးဝေးတယ်လမ်းကလည်းစိုးတယ်အဲ့တော့ကျွန်တော်ခုနကပြန်ရောက်တယ်ခေါင်းတွေလည်းကြိုက်တယ်ပေါ့နော်အဲ့ share လေးကျွန်တော်လုပ်ပေးချင်လို့ပါokay အကောင်ဟုတ်ပါပြီကြားပါတယ် okay ကြားပါတယ်ဟိုဆရာပညာသင်ယူတာတဲ့ကောင်းကျိုးရှိ okay ဝမ်းသာပါတယ်ကောင်းကျိုးရှိတာဝမ်းသာပါတယ်အဲ့တော့ကျွန်တော်လေအခုဆိုကျွန်တော် page မှာ2ရက်ကိုတစ်ပုတ်1ရက်ကိုတစ်ပုတ်ပေါ့နော်ကျွန်တော်ပုံမှန်တင်ပေးနိုင်အောင် knowledge မျှဝေနိုင်အောင်ကျွန်တော်စူးစမ်းပါတယ်အဲ့ဒီနေ့ကျတော့1ရက်ကိုတစ်ပုတ် knowledge sharing တစ်ခုတင်ဖို့ဆိုတာဟိုပွင့်လင်းတော့အရန် pressure များပါတယ်เนาะကျွန်တော်စာရေးရတယ် video ရိုက်ရတယ်ဓာတ်ပုံတွေကျွန်တော်စီစဉ်ရတယ်เนาะအဲ့တော့ဟိုကျွန်တော်ဒါတွေကိုလုပ်တာကအခုကျွန်တော် page မှာ share လုပ်ထားတာတွေအားလုံးဒီ diploma တန်းစာထက်ကိုပိုနေပြီရှာကြည့်လိုက်ပါကျွန်တော် page မှာအကုန်ရှိတယ်အဲ့တော့အဲ့ဒါတွေကကျွန်တော်အကျိုးမြတ်ကြောင့်လုပ်တာမဟုတ်ဘူးဟိုအရင်ကတည်းကကျွန်တော် free မျှဝေပေးနေတာဟုတ်ကဲ့တော့အဲ့ဒီအတွက်တော့ကျွန်တော်ကတခုပဲပြန်လိုချင်ပါတယ်ဒါပါလဲဆိုတော့တေချာလစ်လာပေးပါဒါပါပဲနော်တေချာလစ်ကျွန်တော်တင်တာလေးကိုတေချာလစ်လာပေးပါလစ်လာလို့လစ်လာအောင်လည်းတော့မရဘူးပေါ့နော်လစ်လာပြီးခင်ဗျားတို့လုပ်ငန်းဝင်ထဲမှာပြန်အသုံးချလို့ကောင်းကျိုးတစ်ခုခုရတယ်ဆိုရင်ကျွန်တော်ကဝမ်းသာတယ်ပီတိဖြစ်တယ်ကျွန်တော်ပြန်ပြောပြီးဟုတ်နော်ဒါဆိုကျွန်တော်ဒါပဲပီတိကျွန်တော်ပီတိဖြစ်တယ်ဒါဆိုကျွန်တော်အဆင်ပြေတယ်နော်โอเคဟုတ်ပါပြီโอเคဟုတ်ပြီအဲ့တော့ရင်းနှီးမြှုပ်နှံမှုဆိုင်ရာနော်ကျွန်တော်ရင်းနှီးမြှုပ်နှံမှုအမျိုးအစား၅ခုကျွန်တော်မျှဝေပေးချင်ပါတယ်မျှဝေပေးချင်ပထမတစ်ခုကဘာလဲဆိုကျွန်တော်ရင်းနှီးမြှုပ်နှံမှုဆိုကျွန်တော်ဘာလို့ကြားရလဲဆိုတော့ဥပမာအိမ်ဝယ်တယ်ခြံဝယ်တယ်ကားဝယ်တယ်တော့တိုက်ခန်းဝယ်တယ်ဒါမျိုးလေးတွေကျွန်တော်ပြောတယ်ပေါ့နော်အဲ့တော့ထားတော့ဘာပဲလုပ်နော်ကျွန်တော်တို့ကပထမရင်းနှီးမြှုပ်နှံမှုအမျိုးအစားတစ်ခုရှိတယ်ပထမရင်းနှီးမြှုပ်နှံမှုအမျိုးအစားနံပါတ်1ကကျတော့ဘာလဲဆိုတော့ inflation ကို cover ဖြစ်စေတဲ့ရင်းနှီးမြှုပ်နှံမှုအမျိုးအစားနော် inflation ကို cover ဖြစ်စေတဲ့ရင်းနှီးမြှုပ်နှံမှုအမျိုးအစားအဲ့တော့အဲ့ဒီရင်းနှီးမြှုပ်နှံမှု investment အမျိုးအစားကကြတော့နော်သူကခုနကျွန်တော်ပြောခဲ့တဲ့ကျွန်တော်တို့ရဲ့နော်နောက်ွယ်ကလက်မဲကြီးလို့ခေါ်တဲ့ကျွန်တော်တို့ရဲ့ငွေကြေးတွေတန်ဖို့ကိုလျော့သွားစေနိုင်တဲ့အကောင်ရှိတယ်ဒါပါလေငွေကြေးဖောင်းပွားမှုလို့ခေါ်တယ်နော်ငွေကြေးဖောင်းပွားမှု inflation လို့ခေါ်တယ်အဲ့တော့အဲ့ဒီ inflation ကိုသူက cover ဖြစ်စေဖို့အတွက်လို့ဝယ်ယူထားတဲ့ပိုင်ဆိုင်မှုသုံးဖို့ရင်းနှီးမြှုပ်နှံမှုပေါ့ဟုတ်နော်အဲ့ဒါဒီနံပါတ်1အမျိုးအစားဖြစ်ပါတယ်အဲ့ဥပမာဘလို့အရာမျိုးတွေလဲဆိုရင်ခုနကျွန်တော်ပြောခဲ့သလိုပဲရွှေဟုတ်နော်ရွှေရှိတယ်တချို့ကြောင်းမြတ်ရတနာတွေရှိတယ်တချို့ကြောင်းမြတ်ရတနာတွေကတချို့ရောင်းတဲ့ဆိုင်တွေကအချိန်မျိုးပြန်လာရောင်းလို့ရတယ်เนาะပေါက်ဈေးတိုင်းပြန်ပေးတာရှိတယ်တချို့10% short ပြီးတော့ပြန်ဝယ်ပေးတာရှိတယ်အဲ့တော့ဆိုတော့ကအဲ့လိုလက်ဝဲရတနာတွေရှိတယ်တနည်းအားဖြင့် depreciation မရှိတော့เนาะ depreciation မရှိတော့ပိုင်ဆိုင်မှုအမျိုးအစားများကိုဝယ်ယူခြင်းသည်နံပါတ်1
ရင်းနှီးမြှုပ်နှံမှုအမျိုးအစားဖြစ်တယ်နံပါတ်1ရင်းနှီးမြှုပ်နှံမှုအမျိုးအစားဘာလဲဆိုရင် inflation rate ကို cover ဖြစ်တော့ရင်းနှီးမြှုပ်နှံမှုအမျိုးအစားဘာတွေဖြစ်လိမ့်ရှိလဲခုန depreciation မရှိတော့ပိုင်ဆိုင်မှုများကိုဝယ်ယူထားခြင်းဒီလိုအကြံပြောတယ်အဲ့ depreciation ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီပစ္စည်းတစ်ခုကိုဝယ်ယူလိုက်ပြီဆိုရင်ကိုယ့်လက်ထဲရောက်လို့သုံးပြီဆိုတာနဲ့အဲ့ဒီပစ္စည်းတန်ဖိုးကကျသွားတယ်ဥပမာ okay အဲ့ဒီမှာကျွန်တော် laptop ရှိတယ်နော်ကျွန်တော် MacBook ဝယ်ထားတယ်ဆိုတော့ဟုတ်ပြီနော်အဲ့တော့ထားပါတော့ဒီ MacBook ရဲ့တန်ဖိုးကိုကျွန်တော်2019မှာ30နဲ့ဝယ်လိုက်တယ်ဟုတ်ပြီနော်အဲ့တော့20နဲ့ဝယ်ပြီးတော့ကျွန်တော်တစ်ရက်ပဲသုံးမယ်တစ်ရက်ပဲနော်တစ်ရက်ပဲကျွန်တော်သုံးပြီးပြန်ရောင်းမယ်20ရမလားမရနိုင်ဘူးဘာဖြစ်လို့လဲကျွန်တော်သုံးပြီးသားကြီးဖြစ်သွားတာနော်ဆိုတော့ second ဖြစ်သွားတယ် use ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့သူ့ကိုကျွန်တော်ပြန်ရောင်းမယ်ဆို30တော့မရအောင် maybe 19သိန်းရရမယ်နော်ကျွန်တော်18သိန်းရရဟုတ်ဆိုတော့ဒါပါဆို depreciation ရှိတယ်ဘာလို့ကျွန်တော်ဝယ်လိုက်ကျွန်တော်ကကားလေးကျွန်တော်ဝယ်လိုက်မယ်အဲ့တော့လက်တစ်လပဲစီးမယ်တစ်လပဲစီးပြီးကီလို2000လောက်နဲ့ကျွန်တော်ပြန်ရောင်းမယ် showroom ကကျွန်တော်ဝယ်ခဲ့တဲ့ဈေးပြန်ရနိုင်လားမရနိုင်တော့ဘူးနော် okay ပုံနေသွားမယ် maybe 250ဖြစ်260ဖြစ်ဘာကြောင့်လဲ wear and tear လို့ခေါ်တဲ့နော်ကျွန်တော် use ဖြစ်သွားလို့ second ဖြစ်သွားလို့အဲ့တော့တော်တော်များသောပိုင်ဆိုင်မှုပစ္စည်းတွေမှာ depreciation ရှိတယ်ဟုတ်ပြီနော်အဲ့တော့ depreciation မရှိတော့ပစ္စည်းများကိုဝယ်ယူခြင်းကိုကျွန်တော်နံပါတ်1 investment အမျိုးအစားလို့ခေါ်တယ်ဟုတ်ပြီနော် investment အမျိုးအစား number 1အဲ့တော့ဘယ်လိုအရာမျိုးတွေလဲခုနကကျွန်တော်ပြောခဲ့သလိုရွှေနော်လက်ဝဲနာပစ္စည်းနောက်က depreciation မရှိတော့ပိုင်ဆိုင်မှုပစ္စည်းဒါမျိုးတွေအဲ့တော့သူတို့ကိုဘာကြောင့်ရင်းနှီးမြှုပ်နှံရသလဲအဲ့တော့ဒါတစ်ချက်မေးစရာရှိတယ်အဲ့တော့ဆိုတော့ကနံပါတ်1အဲ့ဒီ investment type အမျိုးအစားဒီငွေအဖြစ်ပြန်ဖော်ဖို့လွယ်ကူတယ်ငွေအဖြစ်ပြန်ဖော်ဖို့လွယ်ကူတယ်ဟုတ်နော်ဆိုတော့ကဥပမာရွှေပေါ့ဗျာတော့ရွှေဟုတ်ပြီမရှိဝမ်းစာဗါလေမရှိဝမ်းစာရှိတစားโอเคရှိရတစားဟုတ်ဗျာရှိတော့ကျွန်တော်အခုဝတ်ထားတယ်နော်မရှိရင်ကျွန်တော်ဒါကိုဘာလုပ်အောင်မလဲရောင်းအောင်ပါဟုတ်နော်ရွှေလက်စောရောင်းရလွယ်လားလွယ်တယ်ရွှေလက်စောကရောင်းခင်ဗျရွှေနဲ့ကဲဟုတ်ပြီဒီ MacBook နဲ့ဘယ်ဟာရောင်းရပို့လွယ်မလဲရွှေရပို့လွယ်ဟုတ်နော်ရွှေရပို့လွယ်ဒါကိုကျွန်တော်တို့ finance ပညာရပ်မှာ liquidity လို့ခေါ်တယ်ငွေဖြစ်လွယ်စွမ်းဟုတ်နော်ငွေဖြစ်လွယ်စွမ်းအဲ့တော့ number 1 investment အမျိုးအစားဒီငွေဖြစ်လွယ်တဲ့အားသာချက်ရှိတယ်ငွေဖြစ်လွယ်တဲ့အားသာချက်ရှိတယ်နောက်တစ်ခါသူ့ကိုဝယ်ယူဖို့ပညာအများကြီးမလိုဘူးနော်ဟုတ်ပါခင်ဗျရွှေလက်စွပ်တဝင်းဝယ်ဖို့6လတင်တဲ့ဆရာလို့လားမလိုဘူးဟုတ်ပြီနော်ဆိုတော့သူ့အကြောင်းနည်းနည်းပေါ့တော့သိရမှာပေါ့ဗျာရွှေစည်းအတက်ကြနည်းနည်းပေါ့သိရမှာပေါ့ဒါမို့ကျွမ်းကျင်တဲ့လူတယောက်ကိုမေးလိုက်ရပြီဟုတ်နော်ဒါသူ့ရဲ့အားသာချက်နောက်တစ်ချက်အဲ့တော့အကောင်းဆုံးကသူဒီလိုအပ်တဲ့အချိန်မှာငွေဖြစ်ပြန်ဖော်လို့ရတယ်နောက်တဲ့အားသာချက်ကသူဒီနောက်ခုနကျွန်တော်ပြောခဲ့တဲ့တန်ဖိုးလျော့တယ်ဆိုတဲ့ inflation ဟုတ်နော် inflation rate ကို cover လုပ်ပြီးမဖြစ်စေဘူးရွှေလိုမျိုးဟုတ်ပြီနော် okay အဲ့တော့ဘာလို့ဒါကိုဝယ်သလဲနော်ဘာလို့ဒါကိုဝယ်သလဲခုနသူ့ရဲ့အဓိကအားသာချက်ဒီခုနကျွန်တော်ပြောခဲ့သလိုပဲငွေဖြစ်လွယ်တယ် inflation ကို cover ဖြစ်တယ်အဲ့တော့ခေါင်းပေါက်ထားအိမ်မဲ့အစားကျွန်တော်ဘာလုပ်မလဲဒီလို type 1 investment ကိုလုပ်ပါခင်ဗျဘန်နဲ့သွားထည့်တာရတယ်ဒါပေမဲ့ဘယ်လောက်ရှုံးမလဲ 4% ရှုံးမယ်4% ရှုံးဟုတ်ပြီနော်အဲ့တော့ဒါဒီ type 1 investment ဖြစ်တယ်အဲ့တော့ဘယ်လိုလူမျိုးတွေကဒီလို type 1 investment ကိုလုပ်တယ်လဲနော် type 1 investment ဟုတ်တယ်as per မြန်မာပေါင်လို့လဲလွယ်တယ်မှန်တိတ်မှန်တာပေါ့ဗျာပေါင်လို့လဲလွယ်တယ်နော်အဲ့တော့ငွေဖြစ်လွယ်တယ်ဆိုပေါင်လို့လဲလွယ်တယ်အဲ့တော့ဘယ်တော့ရောက်သွားလဲokay record ပြန်ခေါ်လာမယ်နော်အဲ့တော့ okay ထားပါတော့ဘယ်လိုလူမျိုးတွေက type 1 investment ကိုလုပ်တယ်လဲနော်ဥပမာနော်ကျွန်တော်အသိတင်မောသားတယောက်ရှိတယ်သူတင်မောတစ်နှစ်လိုက်သွားတယ်ပြန်လာတယ်ထားပါတော့300လောက်ပါတယ်အဲ့တော့မြေကွက်လေးတစ်ခွက်ဝယ်ခြင်းတယ်သူသဘောကျတယ်okay ဟုတ်ပြီမြေကွက်လေးကိုဝယ်မယ်အဲ့တော့အဲ့ဒီမြေကွက်ဝယ်မဲ့ပတ်စံသွားစုံစမ်းကြည့်မြေကွက်က300ဖြစ်တယ်ဟာ100လုံးနေဒါဆိုတော့မဖြစ်သေးဘူးပေါ့နော်အဲ့ပတ်စံကိုဘာမှအပ်ခဲ့တယ်တင်မောပြန်လိုက်သွားတယ်နောက်နှစ်ကျတော့သူပြန်ရောက်လာတယ်နောက်ထပ်300ထပ်ပါလာတယ်ဗန်တွေကငွေနဲ့ပေါင်းလို့ဘယ်လောက်ဖြစ်သွားလဲ600ဖြစ်သွားပြီ yes ခုမြေကွက်ကဘယ်လောက်လဲ400လဲပြန်သွားပြီးတယ်မြေကွက်က800ဖြစ်ဟာဒုက္ခပဲဟုတ်နော်အဲ့ဆိုတော့က inflation rate ရှိတယ်အလကားနေမြေဈေးကငြိမ်နေတယ်ဆိုရင်တော့မှ inflation rate ကြောင့်မြေဈေးကတက်အောင်ပါပဲဟုတ်နော်အဲ့ဆိုတော့ကပတ်စံကြီးကိုဒီတိုင်းစုထားမယ်အစားနော် investment ကြီးမားမားလည်းမလုပ်နိုင်သေးဘူးဟုတ်နော်လက်ရှိနေတဲ့ပတ်စံကိုလည်းတန်ဖိုးရော့မသွားစေချင်ဘူးတစ်ချိန်မှာနောက်ထပ်ပတ်စံထိတ်ရလို့ဒီလက်ထဲမှာရှိတဲ့ပတ်စံနဲ့ပေါင်းပြီးတော့ investment ကြီးတစ်ခုလုပ်မယ်လို့ရည်ရွယ်ထားတဲ့သူတွေက
type 1 investment အမျိုးအစားကိုလုပ်တယ်โอเคနော်ဒါဆိုကျွန်တော်ရှင်းပြီနော် type 1 investment အမျိုးအစားဒီပါလေကျွန်တော်ခုနပြောတယ် inflation ကို cover ဖြစ်တော့ပစ္စည်းများကိုဝယ်ယူခြင်းနံပါတ်1 inflation ကို cover ဖြစ်တယ်ဆိုတဲ့ဟာမျိုးတွေကဘာတွေလဲထပ်ပြီးပြောရရင် depreciation မရှိတော့အချိန်ကြာလေအသုံးပြုလေလက်ထဲမှာပိုင်ဆိုင်ထားလေတန်ဖိုးလျော့ခြင်းမရှိတော့ပစ္စည်းများကိုခေါ်တယ်ဟုတ်ပြီဒါပြီးပြီနော် okay ဟုတ်ပြီ type 2 investment ကိုပြောရအောင် type 2 investment က investment အမျိုးအစားကဘာလဲဆိုရင်เนาะကျွန်တော်တို့အဲ့ဒီပိုင်ဆိုင်မှုပစ္စည်းကိုတော့မဟုတ်အဲ့ဒီရင်းနှီးမြှုပ်နှံမှုကိုလုပ်ထားတဲ့အချိန်မှာတော့မဟုတ်အဲ့ဒီပစ္စည်းကိုပိုင်ဆိုင်ထားတဲ့အချိန်မှာကိုယ့်ကို income တစ်ခုပေးနေတယ်ဘာလဲincome တစ်ခုပေးနေတယ် income ဆိုတော့ဘာလဲဝင်ငွေတစ်ခုဟုတ်ကဲ့နော်ဝင်ငွေတစ်ခုပေးနေတဲ့ပိုင်ဆိုင်မှုအမျိုးအစားရင်းနှီးမြှုပ်နှံမှုအမျိုးအစားဟုတ်ကဲ့နော် maybe အဲ့ဒါပေမဲ့ तू ကအဲ့ဒီရင်းနှီးမြှုပ်နှံမှုအမျိုးအစားက inflation rate ကိုတော့ cover ဖြစ်ချင်မှဖြစ်မယ်ဟုတ်ကဲ့နော် inflation rate ကို cover ဖြစ်ချင်မှဖြစ်မယ်ဆိုတော့သူက well sentence ရှိတယ်သို့မဟုတ် inflation rate ကတိုက်စားသွားလို့ तू တန်ဖိုးလျော့ခြင်းနဲ့လျော့သွားမယ်ဟုတ်ကဲ့နော်ဒါမျိုးလည်းကျွန်တော်ရှိမယ်အဲ့တော့ဒါပေမဲ့သူ့ကိုပိုင်ဆိုင်ထားတဲ့အချိန်မှာကျွန်တော်တို့ကဘာဖြစ်မလဲ income တစ်ခုရနေတယ်ဟုတ်ကဲ့နော်အဲ့တော့အဲ့လိုရင်းနှီးမြှုပ်နှံမှုအမျိုးအစားအဲ့လိုအနေထားအဲ့တော့အဲ့ဒီရင်းနှီးမြှုပ်နှံမှုအမျိုးအစား type 2 investment ဟုတ်ကဲ့နော်အဲ့ဒီ type 2 investment ကကျွန်တော်တို့ဘာပေးလဲဆိုရင်ပုံမှန် income တစ်ခုပေးနေတယ်ဟုတ်ကဲ့နော်အဲ့တော့ပုံမှန် income တစ်ခုကျွန်တော်တို့အဲ့ဒီကနေရတယ်ကျွန်တော်တို့ထပ်ပြီးစုဆောင်းတဲ့ပတ်စံရှိမယ်အဲ့တော့အဲ့ဒါနဲ့ကျွန်တော်တို့ကလုံးခဲပြီးတော့နောက်ထပ် investment တစ်ခုထပ်လုပ်လို့ရတယ်ဟုတ်ကဲ့နော်ဆိုတော့ဝင် income စီးကြောင်းဖန်တီးတာဘယ်တော့ဘလို့မျိုးလဲဘလို့ investment မျိုးလဲဆိုရင်ဥပမာပြထားပါတော့ပတ်စံလေးစုလိုက်တယ်ရလာပြီနော်မော်တော်ကားတစ်စီးဝယ်လိုက်မယ်တက်စီတစ်စီးဝယ်လိုက်မယ်တက်စီဝယ်ပြီးတော့ကျွန်တော်ဘာလုပ်မလဲပြန်ပြီးတော့ငှားစားမယ်ကျွန်တော်ရုံးဝင်နဲ့လောက်တာလုပ်နေမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တက်စီကိုပြန်ပြီးတော့ငှားစားမယ်တော့တက်စီကိုငှားစားတဲ့အချိန်မှာဆိုတော့ကကျွန်တော်ဒီတစ်လကို3သိန်းအုံနာကြီးရမယ်အုံနာကြီးပုံမှန်ရမယ်ဒီတက်စီကိုပိုင်ဆိုင်ထားသေးတဲ့ရွေ့ဟုတ်ကဲ့နော်ကျွန်တော်ဒီဘာရနေလဲဒီကားကြီးမပြတ်မချင်းအရေးမကြိုးမချင်းကျွန်တော်သုံးလို့ရနေတဲ့ချင်းတစ်လကို3သိန်းကျွန်တော်ရနေတယ် income ရနေဟုတ်နော်ဒါပေမဲ့ကားဈေးနှုန်းကကြတော့ inflation rate ပုံမှာတွားပြီးတော့မမူတည်ဘူးတော့ကားဈေးနှုန်းဒီတက်မယ်ကြာရင်ကြာမယ်ဒါဒီဘာနဲ့မူတည်မယ် policy နဲ့မူတည်မယ်ကားလောကရဲ့ policy အခုဆိုရင်ကျွန်တော်တို့အမီပေါက်ပြောင်းလို့ရှိရင် 6% ဆောင်ရတော့မယ်ဒါပြီးနောက်တစ်ခါအခု model နှစ်ကားတွေကိုတွင်းတာအခွန်90%လောက်ရှော့ပေးတယ်အဲ့အတွက်အခုကားဈေးတွေကျနေတယ်နော်အခုကျွန်တော်အခုကြည့်နေတဲ့ထဲကလည်းပြည်သက်တွေကကားဝယ်ခြင်းတဲ့လူတွေရှိရင်တစ်လလောက်ထပ်ဆောင်လိုက်ဟုတ်ကဲ့နော်အဲ့လောက်ကြာရင်ကျွန်တော်တို့ကားဝယ်မယ်ဆိုရင်ဝယ်တဲ့တယ်ဆိုတဲ့အနေအထားမျိုးရှိဟုတ်ကဲ့နော်โอเคအဲ့တော့အဲ့လိုကားမျိုးဥပမာစိုက်ကားဝယ်လိုက်တယ်ဗျာဥပမာဆိုင်ကယ်ဂရီငှားစားလိုက်တယ်ဆိုင်ကယ်တစ်စီး9သိန်းနဲ့ဝယ်ပြီးတော့ဆိုင်ကယ်ဂရီငှားစားတယ်အဲ့ဆိုင်ကယ်တန်ဖိုးကကျပါမယ်အချိန်ရှိသူကြာတော့ဆိုင်ကယ်အသေးကြီးကိုကျွန်တော်9သိန်းနဲ့တော့ဝယ်ပြီးတော့တစ်လစီပြန်ရောင်း9သိန်းဘယ်တော့မှမရဘူးရော့ပါမယ်အဲ့တော့ depreciation ရှိတဲ့ assets ဖြစ်တယ်ဒါပေမဲ့သူ့ကိုပိုင်ဆိုင်ထားတဲ့အချိန်မှာအဲ့ဒီရင်းနှီးမြှုပ်နှံမှုကကျွန်တော်တို့ကိုဘာပေးလဲincome stream တစ်ခုပေးနေတယ်ဟုတ်ကဲ့နော် type 2 investment အဲ့တော့ဒီကောင်လည်း very good ပါကျွန်တော်ကကြတော့ကျွန်တော်ဘယ်လိုလုပ်ခဲ့လဲဆိုကျွန်တော် type 1 investment တွေစုတယ်နော် type 1 investment တွေစုတယ်ပြီးအဲ့ဒါကိုပြန်ရောင်းထုတ်လိုက်တယ်ငွေတစ်လုံးတစ်ခဲနဲ့ပြန်ရတယ် type 2 investment ကျွန်တော်ပြန်လုပ်တယ် type 2 investment အဲ့တော့ type 2 investment ကဘာဖြစ်လဲကျွန်တော်ကိုincome ပေးနေတယ် income တစ်ခုပေးနေတယ်โอเคနော်ဒါမျိုးကဲဟုတ်ပြီအဲ့တော့ဒါက type 2ပေါ့ level 2လို့လည်းပြောလို့ရတယ်โอเคဟုတ်ပြီနောက်တစ်ခါ type 3 investment ကိုပြောကြည့်အောင်အဲ့တော့ခုနက type 2 investment ကိုဘယ်လိုလူတွေကလုပ်တယ်လဲဘယ်သူတွေကလုပ်တယ်လဲโอเคနော်ဘယ်သူတွေကလုပ်တယ်လဲဆိုရင်passive income လို့ခေါ်တဲ့အလုံးမလုပ်ဖ ೇನೆ ငွေဝင်နေတာမျိုးကိုသဘောကျတဲ့လူမျိုးဒါမျိုးက type 2 investment တွေလုပ်လို့ရှိတယ်အလုံးမလုပ်ချင်ဘူးဆိုတော့ကိုလုံမလုံအိတ်ရထဲမှာပဲအိတ်နေနေခီးပဲထွက်နေနေကိုယ့်စီကိုငွေဝင်နေမယ်ဒါမျိုးကိုကြိုက်တဲ့လူမျိုး type 2 investment လုပ်တယ်အဲ့တော့ဆိုတော့ကတက်စီအုံနာထောင်စားတယ်ဆိုတာကကျွန်တော်အိမ်ထဲမှာပဲအိတ်နေနေခီးပဲသွားနေနေကျွန်တော်စီကိုတစ်လ3သိန်းဝင်နေပါပဲဟုတ်နော်ဆိုတော့ကအဲ့လိုအိမ်ခန်းအမျိုးအစားကဘာအဓိကကောင်းကျိုးပေးလဲဆိုတော့အလုံးမလုံးပဲပတ်ဆိုင်ရတယ်ကျွန်တော် BR wine နေပါလေယောက်ျားလေး BR question တိုက်ပြီး cheers နော်အလုံးမလုံးပဲပတ်ဆိုင်ရဒါမျိုးပေါ့နော်ဒါမျိုး BR တောက်ကြအဲ့တော့အလုံးမလုံးပဲပတ်ဆိုင်ရနိုင်လားတချို့ကမရဘူးလို့ထင်တယ်အမှန်မဟုတ်အလုံးမလုံးပဲပတ်ဆိုင်ရနိုင်တယ်ဆိုတော့လုံးဝမလုံးခင်းနေတော့မဟုတ်ဘူးပေါ့ကိုယ့်ရဲ့အလုံးလုံးတဲ့ 100% ရှိရင် 10% လောက်ပဲပါမယ် 5% လောက်ပဲပါမယ်ဒီလိုအနေထားမျိုးဟုတ်ပြီနော်ဟိုကဆိုတော့ဗျာမော်တော်ကားအုံနာထောင်စားတယ်ဆိုရင်နော်ကျွန်တော်တို့
ကားစစ်ရမယ်ကားပြေးရမယ်အုံနာကြီးကောက်ရမယ်ဒါတွေတော့ရှိတာပေါ့ဆိုတော့20% လောက်တော့ရှိတယ်โอเคနော်ကဲဟုတ်ပြီဒါဆိုခင်ဗျားတိုက်ခန်းတစ်ခန်းဝယ်ပြီးတော့ငှားစားမယ်တိုက်ခန်းငှားစားရင်ကျတော့6လချုပ်လိုက်တာတနေ့ပဲကျွန်တော်တို့ပတ်စံချုပ်လိုက်အောင်ပဲအဲ့တော့ तू ကကျတော့ကိုယ်တိုင်ပါဝင်ရတာဘယ်လောက်ပဲရှိတယ်1% လောက်ပဲရှိတယ်โอเคနော်အဲ့တော့လုံးဝကြီးကိုအားထုတ်မှုမပါဘဲနဲ့ပတ်စံရတာမျိုးတော့မရှိဘူးဒါပေမဲ့ကိုအားထုတ်မှုကိုနည်းနည်းလေးနဲ့ဝင်နိုင်တာမျိုးတော့ရှိတယ်โอเคနော်ဒါဆိုဒါကိုကျွန်တော်တို့က type 2 investment လို့ခေါ်တယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာဖြစ်လဲ depreciation ရှိတယ် depreciation ဆိုတာတန်ဖိုးလျော့မှုရှိတယ်နောက်တစ်ခါကျွန်တော်တို့ဘာရှိအောင်လဲ inflation ကိုမကာနိုင်ဘူးဒီအားနည်းချက်နှစ်ခုရှိနေတယ်ဟုတ်တော့ဒါပေမဲ့ type 2 investment ရဲ့ကောင်းကျိုးတစ်ခုကသူကလုံးရလွယ်တယ် type 1 investment တော့သူကတန်ဖိုးမနည်းဘူးဒါပေမဲ့ type 2 investment ဒီအလွယ်တကူလုပ်လို့ရတယ်ဆိုတော့အနေအထားမျိုးမှာရှိနေသေးတယ်အနေအထားမျိုးမှာဥပမာထားပါတော့ဗျာခင်ဗျ3ချက်တိုးတဲ့ငွေချိလိုက်မယ်ဒါပဲဒီလိုမျိုးဥပမာစိုက်ကားထောင်လိုက်မယ်စိုက်ကယ်ရီထောင်မယ်တော့ကအိုးခွက်ပကံခဲရောက်တွေဝယ်ပြီးတော့အဲ့ဒါတွေငှားစားမယ်တော့ကတက်စီထားပါတော့စက်တီတွေခုံနေဝယ်ပြီးငှားစားမယ်အဲဒါမျိုးဒီလိုအနေထားမျိုးပေါ့နော်ဒါမျိုးလေးကျွန်တော်ဆိုလို့လေဟို type 3ကကြတော့ဒီနှစ်ခုကိုပေါင်းထားတာဒါကိုကျွန်တော် type 3 investment အမျိုးအစားလို့သတ်မှတ်တယ် type 3ကဘာလဲသူ့ကိုပိုင်ဆိုင်ထားတဲ့အချိန်မှာကျွန်တော်တို့ကဘာလဲ inflation rate ကိုလည်း cover ဖြစ်မယ်သူ့ကိုပိုင်ဆိုင်ထားတဲ့အချိန်တိုင်းမှာလည်းကျွန်တော်တို့ကို income တစ်ခုပေးနေတယ်ဒီလိုမျိုးစားဟုတ်ပြီနော် okay အဲ့တော့အဲ့ဒီအမျိုးအစားကတော့အကောင်းဆုံး very good ကျွန်တော်တို့ income တစ်ခုလည်းပေးနေမယ်ဘာဖြစ်နေမလဲinflation rate ကိုလည်း cover ဖြစ်ဥပမာထားတော့တိုက်ခန်းဝယ်ပြီးတော့ငှားစားတာမျိုးတိုက်ခန်းဝယ်ပြီးငှားစားတာမျိုးเนาะတိုက်ခန်းဝယ်ပြီးငှားစားတာမျိုးကိုကျွန်တော် type 3 investment နဲ့ကိုထည့်တယ်မော်တော်ကားကိုကျွန်တော် type 2နဲ့ထည့်တယ်ဘာကြောင့်လဲဆိုတော့မော်တော်ကားကတန်ဖိုးရောနိုင်တယ်เนาะအခုကျွန်တော်တော့ကျွန်တော်တို့သိန်းထောင်နဲ့ချီပြီးပေးရတယ်ထားတော့ဟိုအရင်တော့မပြောပါနဲ့လွန်ခဲ့တဲ့9နှစ်ကကျွန်တော်အဖေမော်တော်ကားစီလိုက်ဝယ်တော့self disease เนาะ99 model self disease ကို400လောက်ပေးရတယ်400ကျော်တယ်ဒါပေမဲ့အခုဒီနေ့ကျွန်တော်တို့99 model self disease ကို150ဝန်းကျင်ပဲရှိတော့ဆိုတော့အများကြီးလျော့သွားတယ်ဘယ်လိုဒီလိုမျိုးတိုက်ခန်းလွန်ခဲ့တဲ့9နှစ်ကသိန်း150နဲ့ဝယ်ခဲ့တဲ့တိုက်ခန်းကဒီနေ့မှာ150နဲ့ပိုမယ်ထင်လားနည်းမယ်ထင်လားပိုတာပေါ့အခုဆို300လောက်ဖြစ်နေတယ်ဟုတ်ကဲ့900 150လေ9နှစ်300လောက်ဖြစ်သွားတယ်အဲ့တော့ဒီ9နှစ်မှာလေဘာရနေအောင်လဲအိမ်ငန်းငါးကကျွန်တော်တို့ရနေအောင်အဲ့ဒီဒါကိုကျွန်တော် type 3 investment လို့ခေါ်တယ်ဆိုတော့သူ့ကိုပိုင်ဆိုင်ထားတဲ့တော့ကျွန်တော်တို့ဘာဖြစ်လဲ inflation ကိုလည်းကာကွယ်တယ် value လည်းမပြောက်ဘူးပုံမှန်ငွေလည်းဝယ်မယ်ဟုတ်နော်ကဲဟုတ်ပြီတော်မောလာโอเคခဏလေးနားပါမယ်ဘယ်သူတွေရှင်းလဲကြည့်အောင်โอเคအဲ့တော့ကျွန်တော်အခုမျှဝေပေးနေတာကယင်းနှိမ့်နှံမှုအမျိုးအစားတွေအကြောင်းဖြစ်ပါတယ်เนาะယင်းနှိမ့်နှံမှုအမျိုးအစားတွေဘာလို့လဲဆိုတော့ကျွန်တော်တို့မှာ income အမျိုးအစားတွေရှိဖို့လိုတယ်โอเคเนาะအဲ့တော့အခုကြည့်နေတဲ့လူတွေကเนาะကျွန်တော်တို့တခြားလူတွေလည်းလစ်လာလို့ရအောင်ကျွန်တော်ဒီ post လေးကိုဒီ live လေးကို share လုပ်ပေးပါเนาะကျွန်တော်ဘုဒ္ဓတာမျှဝေခြင်းဖြစ်ပါတယ်ကျွန်တော်လည်းကုသိုလ်ရပါတယ်အဲ့တော့ကို wall မှာလည်း share ထားပါwall မှာလည်း share ထားပါတစ်ချိန်ကျဒါကိုပြန်နားထောင်ပါဟုတ်နော်အခုကျွန်တော်ပြောတာတွေကို100% complete နားမလည်ဘူး okay ဒါလေးကိုသိမ်းထားနောက်နှစ် memory တက်လာလိမ့်မယ် share လုပ်ထားရင်ဟုတ်နော်နောက်နှစ် memory တက်လာရင်ဒါလေး share လုပ်ထားရင်ပြန်ကြည့်လိုက်နည်းနည်းပိုတိုးတက်လာလိမ့်မယ်ဟုတ်ပြီနော် okay ဒါကိုကျွန်တော်သိဖို့လိုပါတယ် okay အဲ့ဒါ type 4ကိုသွားကြည့်အောင် type 4 investment okay type 4 investment ကဘာလဲဆိုတော့ leverage ရှိတော့ပိုင်ဆိုင်မှုအမျိုးအစားတော့ investment အမျိုးအစားဟုတ်ပြီနော် investment အမျိုးအစားလို့ leverage okay leverage ဆိုတာဘာလဲ leverage ဆိုတော့ကျွန်တော်ကုတ်အားကန်အားလို့ခေါ်တယ်ကုတ်အားကန်ဥပမာကြောက်တုံးကြီးတုံးရှိတယ်ဒီတိုင်းတွန်းလို့မရဘူးဒါဆိုကျွန်တော်ကဘာလဲlever လေးတစ်ခုတူရုံလေးတစ်ခုနဲ့ကလော်ထုတ်လိုက်ဒါဖြစ်သွားအဲ့တော့ဒါကိုကျွန်တော်ဘာလို့ခေါ်လဲ lever လို့ခေါ်တယ် lever နော် lever ဆိုတာကုတ်အားကန်အားတနည်းအားဖြင့်ဘယ်လိုပြောမလဲဝုန်းနဲ့တိုင်းနဲ့ကြီးထွားလာစေတဲ့ရင်းနှီးမြှုပ်နှံမှုမျိုးအနေအထားမျိုးနော်ဒါမျိုးကျွန်တော်ဆိုလို့လေဥပမာဗျာကိုဝယ်ထားတော့က100ဘယ်နော်နောက်တစ်နှစ်လောက်ကျတော့1000ဖြစ်သွားတယ်ဒါမျိုးလေးနော်မမိုက်ဘူးလားမိုက်တယ်ဟုတ်ကဲ့နော်အဲ့လို investment အမျိုးအစားအဲ့တော့အဲ့ဒီ investment အမျိုးအစားကနော်ကျွန်တော်တို့ကဆိုတော့ကသူ့ရဲ့အဓိကအားနည်းချက်က risk များတယ်ဟုတ်နော် risk များတယ် inflation ကာမကဒါကျွန်တော်မသိဘူးထားလိုက်အောင်နော်ဘယ်လိုမျိုးလဲဆိုတော့ဥပမာ Apple ရဲ့ share ဝယ်ထားတယ်နော် Apple share ကျွန်တော် Apple share trading လုပ်ဖူးတယ်
average share ကျွန်တော်စဝယ်လိုက်တော့$10ပဲရှိတယ်$10 iPhone အစ် model နှစ်ခုတော့လေထုတ်လိုက်တော့ကျွန်တော်ဝယ်ထားတဲ့$10က100ဖြစ်သွား100ဖြစ်သွားဘယ်လောက်ကြာလဲဆိုတော့နည်းနည်းတော့အများကြီးတော့မကြာဘူးနှစ်ပိုင်းလောက်ပဲကြာအဲ့တော့$10တန်ကဘယ်လောက်ဖြစ်သွားလဲ1000တန်ဖြစ်သွားတယ် okay အနည်းဆက်ဆုံးကျွန်တော်ပြောကြည့်အောင်ကျွန်တော်လွန်ခဲ့တဲ့နှစ်တည်းတုန်းကတီလဝါအထူးစီးပွားရေးဇုံဆိုတာရှိတယ်เนาะကျွန်တော်ကြားဘူးတဲ့လူတွေရှိလိမ့်မယ်အဲ့ဒီတီလဝါအထူးစီးပွားရေးဇုံကိုစပြီးတော့ဖော်ဆောင်မယ်ဆိုတဲ့အချိန်မှာအစိုးရကကြီးညာတယ်เนาะတီလဝါအထူးစီးပွားရေးဇုံကြီးညာမယ်ဂျပန်အစိုးရတဝက်ပါမယ်မြန်မာအစိုးရတဝက်ပါမယ်ပြည်သူလူထုတွေလည်းပါလို့ရတယ် share ခေါ်ပါတယ်ဆိုအဲ့တော့ share ဆိုတာမြန်မာပြည်မှာဘယ်သူမှမသိသေးဘူး share တစုကို1000နဲ့ထုတ်ရောင်းတယ်1000နဲ့အဲ့တော့အဲ့ဒီအချိန်တုန်းကကျွန်တော်မှာရှိတဲ့ညပတ်စံအားလုံးစုလိုက်မှ10သိန်းပဲရှိတယ်10သိန်းเนาะအဲ့တော့10သိန်းကခုနကျွန်တော်တိုင်ဝမ်နေတိုက်တူးတွေအဲ့ဒီ investment တွေလုပ်ပြီးတော့ကျွန်တော်စုထားတာလက်ထဲမှာ10သိန်းပဲရှိတယ်အဲ့တော့တစုကို1000နဲ့ရောင်းတော့ဘယ်နှစုရအောင်လဲအစု100ရတယ်အစု100 10သိန်းအကုန်လုံးဝယ်လိုက်တာအဲ့တော့ရှိသမျှပတ်စံအကုန်ပဲဝယ်လိုက်တယ်အဲ့တော့ကျွန်တော်ဘယ်လောက်ဆောက်ရလဲဆိုတော့နောက်2နှစ်လောက်ကြာတယ်နောက်2နှစ်လောက်ကြာတဲ့အချိန်မှာ black market ပေါ့ black market ဆိုတာအပြင်မှာသူတို့တရားဝင်ဈေးတော့မဟုတ်ဘူးဒီသတင်းကလည်းကြီးလာတယ်ဂျပန်ကလည်းတကယ်လောက်တာတယ်အိမ်ကတကယ်လည်းအကောင့်ထဲပေါ်လာတယ်စက်ရုံတွေကအဲ့အချိန်မှာအပြင်မှာလိုက်ဝယ်ကြတယ်ဈေးနှုန်းကတဖြည်းဖြည်းပို့တက်လာတယ်အဲ့တော့ကျွန်တော်ဘယ်လောက်နဲ့ရောင်းလိုက်လဲဆိုတော့တစုကို9000နဲ့ရောင်းလိုက်တယ်9000နဲ့ဝါဘယ်လောက်နဲ့ဝယ်ထားလဲ1000နဲ့ကျွန်တော်ဝယ်ထားတာ1000နဲ့ဝယ်ထားတော့ကျွန်တော်ဘယ်လောက်ပြန်ဆို9000ပြန်ဆိုတော့10သိန်းကျင်းလိုက်တယ်နှစ်20ကြာတော့ကျွန်တော်ဘယ်လောက်ရဆို390ရတယ်390အဲ့ဒီ390နဲ့ကျွန်တော်ဘာလုပ်လဲဆိုတော့တက်စီတစ်စီးထောင်းတယ်ပုံမှန်တစ်လောက်3သိန်း income โอเคအဲ့တော့ထားပါတော့အဲ့တော့ဆိုတော့က leverage ရှိတဲ့ income အမျိုးအစားလို့ခေါ်တယ် leverage ရှိတာဟုတ်ပြီနော်နောက်တစ်မျိုးကျွန်တော်တို့ပြောရမယ်ဥပမာညီဝယ်မယ်ညီတို့ခြံတို့ဝယ်မယ်ဟုတ်ပြီနော်အဲ့တော့အခုကျွန်တော်တို့ထားပါတော့တောင်တကုံကျွန်တော်တောင်တကုံ55ရက်ကွက်မှာမြေလူကဝယ်ထားတာလည်းရှိတယ်မြောက်ဥက္ကလာတို့ဘာလို့ရှိတယ်နော်အခုချိန်မှာ तू ကသိန်း250 300အဲ့ဝင်းကျင်လောက်ဆိုမြေခွက်တွေရတယ်အဲ့တော့ဒါကိုကျွန်တော်တို့ဝယ်ထားလိုက်မယ်ဝယ်ထားလိုက်တဲ့အချိန်မှာ तू ဒီမျိုးပြခစ်မီကြီးထွားလာလို့ပဲဖြစ်ဖြစ်စီမံကိန်းတစ်ခုခုဖြစ်လို့ဖြစ်တရားကြီးထိုးလိုက်လို့ဖြစ်သူ့ရဲ့ပိုင်ဆိုင်မှုကဘာဖြစ်သွားလဲ real estate က leverage ဝုန်းနဲ့တက်သွားနိုင်တယ်နော်အနည်းဆုံးတော့ဘာစီမံကိန်းမှမရှိဘူးထားကို့မြေကဘေးမှာကွန်ဒိုလာဆောက်တယ်ဘာဖြစ်သွားလဲကို့မြေတက်ဖို့တက်တယ်ကွန်ဒိုကြီးဘေးမှာလေအရင်တော့ကို့ဘေးမှာပါလေလယ်ကွင်းတွေဝိုင်းတယ်ဒါကို့မြေကလယ်ကွင်းတွေဝိုင်းတယ်ဟုတ်ပြီအဲ့ဒီလယ်ကွင်းမှာကွန်ဒိုကြီးဖြစ်သွားတယ်ကို့မြေပါဖြစ်သွားတယ်တန်ဖို့တက်သွားတယ်နော်3ပုံ2ပုံတက်ရင်တက်မယ်3ပုံ2ပုံတက်ရင်တက်မယ်2ဆတက်ရင်တက်မယ်3ဆတက်အဲ့တော့အရင်တော့အခုကျွန်တော်ဒလနော်ဒလအရင်တော့ဒလရဲ့ကျွန်တော်တို့ ancient မြေဈေးကနော်ပေ40 60ကိုထားပါတော့30 30အဲ့လောက်ထိရှိခဲ့ဘူးလေအဲ့လောက်ထိရှိခဲ့ဘူးလေဒါပေမဲ့ကျွန်တော်ဘာတွေဖြစ်လာလဲဆိုတော့ဒလပင်လေကူsorry မြစ်ကူးတရားကြီးတိဆောက်မယ်မြစ်ကူးတရားကြီးတိဆောက်မယ်ဆိုပြီးတော့စီမံကိန်းတတ်မှတ်လိုက်တယ်ကျင်ညာလိုက်တယ်နေရာကြီးတတ်မှတ်လိုက်တယ်အဲ့တော့အဲ့တရားကြီးရဲ့လမ်းမှာဘေးတစ်ဖက်တစ်ချက်မှာရှိတဲ့မြေခွက်တွေအားလုံးကဘယ်လောက်တွေဖြစ်ကုန်လဲဆိုတော့2000 3000ဒီလောက်ထိဖြစ်သွားတယ်ဟုတ်နော်အဲ့လောက်ထိဝုန်းနဲ့ထိုးတက်သွားတယ်ဆိုတော့ leverage ဖြစ်တဲ့ဟာအဲ့တော့အဲ့လို leverage ဖြစ်တဲ့ number 4 type 4 assets type 4 investment ကတော့ very good ပဲအကောင်းဆုံးပဲဟုတ်နော်ဥပမာထီထိုးတာလည်း type 4ထဲမှာပါတယ်ထီထိုးတာကျွန်တော်တို့ကဘယ်လောက်ရင်းနှီးမြှုပ်နှံရလဲထားပြီးတော့1000ရင်းနှီးမြှုပ်နှံဘယ်လောက်ပေါက်နိုင်လဲ3000ပဲပေါက်နိုင်ဟုတ်ပြီနော်အဲ့တော့ဒါကကောင်းတယ်တကယ်မျိုး risk ဥပမာကြောက်တူးမယ်နော်ဖားကောင်သွားလိုက်ရေမစိမ့်ကြောက်တလုံးပဲနော်โอเคအဲ့တော့ကန်ဆန်းတို့ပေါ့ဗျာဖောက်ကြည့်တာပေါ့အထက်မှာကျွန်တော်ကြောက်အောင်ပြီးတော့300ရရင်ရမယ်300ရရင်ရမယ်ကို3သိန်းနဲ့ဝယ်ခဲ့တဲ့ကြောက်က900ဖြစ်ရင်ဖြစ်သွားမယ်1000ဖြစ်သွားမယ်ဆိုတော့ leverage ဖြစ်တယ်ဟုတ်နော် leverage ဖြစ်သွားတယ်ရင်းနှီးမြှုပ်နှံမှုမျိုးပိုင်ဆိုင်မှုမျိုးဟုတ်ပြီနော်โอเคအဲ့တော့သူ့ရဲ့အားနည်းချက်ကပါလေ type 4 investment အားနည်းချက်ကနော် risk များတယ် risk များတယ်ဆိုတော့ခုနကကျွန်တော်ထီထိုးသလိုပဲเนาะထီထိုးတယ်ဆိုတော့ okay ကိုအရင်တော့1000ပဲရှင်းလိုက်တယ်3000ပဲပြန်ရတယ်ဒါပေမဲ့မပေါက်နိုင်ကြီးကဘယ်လောက်ရှိလဲ 99.99% ရှိတယ် 99.99% ရှိတယ်ဟုတ်ကဲ့နော်ရေမစေးကြောက်သွားဝင်မယ်ငယ်ဟုတ်ပြီကြောက်နေစီတယ်သွားဝင်မယ်ဆုံးရှုံးနိုင်တယ်ဘယ်လောက်ရှိလဲအများကြီးရှိတယ် 70% 60% တော့ကျွန်တော်တို့ရှိတယ်ဟုတ်နော်ဟုတ်ပြီခင်ဗျာမြေခွက်တစ်ပတ်သွားဝယ်ထားလိုက်မယ်မြေခွက်တစ်ပတ်ဟိုးကျွန်တော်တို့တောင်တကုံတို့မြောက်တကုံတို့မှာနော်ဈေးပေါ်တယ်ဥပမာထိုင်းတပင်တို့ဘာလို့ဘက်မှာလဲဈေးပေါ်တယ်โอเคတော့ဝယ်ထားလိုက်မယ်ဘယ်အချိန်စီမံကိန်းလာမလဲခင်ဗျာသိမလားမသိတော့တော့ကို့အဖေကတမတော့ဆိုရင်တော့သိမှာပေါ့နော်သိရင်သိမှာပေါ့အဲ့တော့ဝင်ကြီးချုပ်ဆိုရင်သိရင်သိမှာပေါ့နော်ဒါမှမဟုတ်အစိုးရအဖွဲ့အစည်းဆိုရင်သိရင်သိမှာပေါ့အဲ့တော့ဆိုတော့ကဘယ်အချိန်တခါလာဆောက်မလဲမသိဘူးကျွန်တော်လည်းမသိဘူးအကြမ်းမြင်လည်းမရဘူးအဲ့တော့ဘယ်အချိန်မှာကို့အိမ်ဘေးကကွန်ဒိုမီနီယံကြီးဖြစ်သွားမလဲဒါလည်းကိုမသိဘူး
နော်ဆိုတော့ဘယ်အချိန်မှာဘာအကြောင်းကြောင့် leverage ဖြစ်သွားမလဲဆိုတာကိုကျွန်တော်တို့ကမသိဘူးအဲ့ဒါ type 4 investment ရဲ့အားနည်းချက်အဲ့တော့မသိတော့ကျွန်တော်တို့ကဘယ်လောက်စောင့်အောင်မလဲမသိဘူးဟုတ်နော်ဘယ်လောက်စောင့်အောင်မလဲတော်ဒီကိုကရောင်းလိုက်ပြီးတော့မှဝုန်းနဲ့ထိုးတက်သွားရင်လေပြဿနာတစ်တလုံးကင်ထားပြီးတော့ငွေတွေအိတ်ကုန်ရင်လေပြဿနာဟုတ်နော်အဲ့ဒါကြတော့ဘာလို့လဲဆိုပညာအများကြီးလိုတယ်သူ့ရဲ့နယ်ပယ်ထဲမှာနော်သူ့ရဲ့သက်ဆိုင်ရာစီးမြင်းနဲ့အတွင်းစည်းတွေကလူဖြစ်တာလားဒါမှမဟုတ်ဒီနယ်ပယ်ထဲမှာအများကြီးကျင်လည်ဘူးတာလားဒါမျိုးတွေကျွန်တော်တို့ကလိုတယ်ဟုတ်ပြီနော်ဒါပါလေ type 4 investment okay number 5ကိုကြည့်အောင်နောက်ဆုံး investment ကတော့ဗျာကျွန်တော်ရှင်းပါတယ်အကုန်လုံးပေါင်းထားတာဆိုပေမဲ့နှစ်ခုအဓိကပေါ့ဘာလဲဆိုတော့အဲ့ဒီ investment ကိုကျွန်တော်ပိုင်ထားတဲ့အချိန်မှာကိုယ့်ကို income တစ်ခုခုလည်းပေးနေမယ်ဟုတ်ကဲ့နော် income တစ်ခုလည်းပေးနေမယ်တစ်ချိန်ချိန်မှာသူဒီ leverage လည်းဖြစ်နိုင်တယ် leverage လည်းဖြည်းဖြည်းချင်းစီဖြစ်နေတယ်ဟုတ်ကဲ့နော်ဒါမျိုးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆို type 5 investment level 5ဟုတ်ကဲ့နော်အမြင့်ဆုံးပဲ investment လို့ကျွန်တော်တို့ခေါ်တယ်ဥပမာဘယ်လိုပြောရမလဲစီးပွားရေးလုပ်ငန်းတစ်ခုလုပ်တယ်ဟုတ်ပြီနော်စီးပွားရေးလုပ်ငန်းတစ်ခုလုပ်တယ်အဲ့တော့အခုပထမနှစ်မှာကျွန်တော်တို့တစ်လောက်10သိန်းဝင်တယ်တစ်လောက်10သိန်းဝင်တယ်လုပ်နေတယ်အဲ့တော့လုပ်ငန်းတန်ဖိုးက300ရှိတယ်အဲ့တော့တဖြည်းဖြည်းနဲ့လုပ်ငန်းတန်ဖိုးကတော့300ပဲဒါပေမဲ့တစ်လောက်320ပြောင်းဝင်လာတယ်အဲ့တော့10ကနေ20ပြောင်းဝင်လာဒီ company ရဲ့ values ကပိုကြီးလာတယ်သူ့ရဲ့တန်ဖိုးက100ပဲနော်100ပဲဒါပေမဲ့ဘာဖြစ်လဲ values ကပိုကြီးလာပိုတက်လာတယ်ဘာလို့ဆိုတော့ level ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့အရင်တော့300တန်တဲ့လုပ်ငန်းတစ်လောက်10သိန်းဝင်တယ်အဲ့တော့အဲ့300တန်တဲ့လုပ်ငန်းလေးတစ်လောက်300ဝင်သွားတဲ့အချိန်မှာကျွန်တော်တို့ဒီလုပ်ငန်းကိုရောင်းမယ်ဆိုရင်1000လေးရနိုင်တယ်2000လေးရနိုင်တယ်ဒါမှဖြစ်တာလေ leverage ဖြစ်သွားတယ်အဲ့တော့လုပ်ငန်းကရောင်းလိုက်တဲ့အချိန်မှာ leverage ဖြစ်နိုင်တယ်ဒီလုပ်ငန်းကိုလေပတ်လို့အမြတ်ထွက်နေတဲ့အချိန်မှာလေပုံမှန်ဝင်ငွေကိုယ့်စီကိုဝင်နေနိုင်တယ်ဟုတ်ပြီနော်ဒါဒီကျွန်တော်တို့နောက်ဆုံးဟာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်အခုပြောချင်တာကနော်လူတိုင်းမှာ income တစ်ခုတည်းပို့ပြီးတော့ရှိဖို့လိုတယ်ကျွန်တော်ကခင်ဗျားတို့ကိုစိတ်ကြွကြမ်းကြီးပြောနေတာမဟုတ်ဘူးတက်ကြမ်းအကြောင်းလည်းပြောနေတာမဟုတ်ဘူးเนาะကျွန်တော်တကယ်လုပ်ခဲ့တဲ့အကြောင်းအရာတွေကကျွန်တော်ကိုယ်ပိုင် theory ကိုကျွန်တော်ပြောပေးနေတာအဲ့တော့ဒါကိုယုံကြည်လဲယုံလို့ရတယ်မယုံကြည်လဲမယုံလို့ရတယ်ကိုယ့်အကို investment မလုပ်ဘူးဆိုလည်းနေသွားလို့ရတယ်ဒါပေမဲ့တေချာတာတစ်ခုတော့ covid ကကျွန်တော်တို့ကိုပါပေးခဲ့ပြီလေသင်ခန်းစာပေးခဲ့ပြီโอเคတော့ဒါကိုကျွန်တော်သိဖို့လိုပါတယ်โอเคဟုတ်ပါပြီโอเคကဲဒါဆိုရင်တော့နောက်ဆုံးကျွန်တော်ကြော်ညာလေးပဲဝင်ပါမယ်เนาะကြော်ညာလေးပဲဝင်ပါမယ်အဲ့တော့ရင်းနှီးမြှုပ်နှံမှုဆိုင်ရာเนาะကျွန်တော်တို့တုံးတက်မှုတွက်ချက်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်သင်တန်းတစ်ခုဖွင့်ထားပါတယ်เนาะအဲ့ဒီသင်တန်းကเนาะကျွန်တော်တို့ရင်းနှီးမြှုပ်နှံမှုဆိုင်ရာတုံးတက်တွက်ချက်မှုသင်တန်း investment and financial feasibility study လို့ခေါ်ပါတယ်အဲ့ဒီသင်တန်းလေးကကျွန်တော်တို့လာမယ့်19ရက်နေ့မှာအတန်းသစ်စဖို့ရှိပါတယ်เนาะအတန်းသစ်စဖို့ရှိပါတယ်အဲ့ဒီအတန်းရဲ့သင်တန်းကြီးကတဦးကို2500ကျပ်ပဲကျပါတယ်เนาะ2500ကျပ်ဆိုတာအရင်နည်းလို့နဲ့ပမာဏဖြစ်ပါတယ်ကျွန်တော်တို့ဘုတ်တစ်ခါသွားစစာပဲရှိပါတယ်အဲ့တော့ပုံမှန်အချိန်တုန်းကကျွန်တော်အပြင်မှာတင်ကြားတဲ့နှုံးသည်ကြီးမြင့်ပါတယ်တိန်းနဲ့ချီပြီးကျွန်တော်ယူပါတယ်ဟုတ်နော်ဒါပေမဲ့အခုကိုဗစ်ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့အခက်အခဲတွေတွေ့ကြတယ်ကျွန်တော်တို့အခြေအနေအဆင်မပြေဘူးဖြစ်ကြတယ်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်ဒီလူတိုင်း income အမျိုးအစားအများစွာရှိလာဖို့အတွက်ရင်းနှီးမြှုပ်နှံမှုသင်တန်းကိုကျွန်တော် discount များစွာနဲ့ကျွန်တော်ဖွင့်လှစ်တာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့သင်တန်းလေးကိုစိတ်ဝင်စားတယ်ရင်းနှီးမြှုပ်နှံမှုအကြောင်းကိုဒီတက်ပို့ပြီးတော့ technically နော်တကယ်အသေးစိတ်တွက်ချက်တာကအစသိလို့တယ်တက်မြောက်လို့ရဆိုရင်ကျွန်တော်သင်တန်းလေးကို join ပေးပါโอเคနော်အဲ့တော့တက်မြောက်ဖို့အတွက်ကပုံမှန်လစ်လာသွားရင် investment ဆိုတာကိုတကယ်ကျွမ်းကျင်တွက်ချက်နိုင်အောင်ကျွန်တော်သင်တန်းကနေစီစဉ်ပေးထားပါတယ်ဟုတ်နော်အဲ့တော့19ရက်နေ့မှာကျွန်တော်အတန်းလေးစဖို့ရှိပါတယ်အဲ့တော့ဒါလေးကိုစိတ်ဝင်စားရဲဆိုရင်ကျွန်တော် page ရဲ့ messenger လေးမှာเนาะကျွန်တော်သင်တန်းအကြောင်းကျွန်တော်စုံစမ်းလို့ရတယ်အကြောင်းအပ်လို့ရပါတယ်โอเคကဲဒါဆိုကျွန်တော်တော်တော်လေးများသွားပြီပေါ့နော်အဲ့တော့အချိန်လေးတော်တော်ကြာသွားပြီဆိုတော့ကျွန်တော်ကြည့်ရတဲ့လူတွေဖုန်းမိတ်ကုန်ပါလဲဆိုပါတယ်အဲ့တော့ဒီလောက်ဆိုရင်ကျွန်တော်တို့ဒီ live chat လေးမှာရမ်းလိုက်ပါမယ်โอเคအဲ့တော့အားလုံးပဲCOVID ကာလကိုအကောင်းဆုံးဖြတ်သန်းပြီးတော့ income တွေများစွာနဲ့မှန်ကန်တဲ့ investment တွေလုပ်နိုင်ပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးများတင်ပါတယ်ကျွန်တော်ကောင်းရင်ဆိုပါနောက်မှပြန်တွေ့ရအောင်